အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Coppa Italia ဖလားပြိုင်ပွဲမှာ Juventus ကိုနိုင်ပြီးအောင်ပွဲခံခဲ့တဲ့ Napoli ပြည်သက်တွေရဲ့လုပ်ရက်ကို WHO ကပြင်းထန်စွာဝေဖန်လိုက်ပြီးဖြစ်ပါတယ်WHO ရဲ့အီတလီကိုယ်စားလှယ်ဖြစ်တဲ့ Ranieri Guerra ကတော့နေပယ်မြို့မှာနာပိုလီပြည်သက်တွေလူစုပြီးအောင်ပွဲခံခဲ့မှုကိုအဓိကဝေဖန်ခဲ့တာပါခုလိုမျိုးကူးစက်ရောဂါတွေကာလအတွင်းမှာထောင်ပေါင်းများစွာသောပြည်သက်တွေကသူတို့ရဲ့ကလပ်တင်းအတွက်အောင်ပွဲခံကြတဲ့ပတ်သက်ပြီးနောက်ထပ်ဒီလိုမျိုးထပ်ပြီးဖြစ်ပွားနိုင်မဲ့အဖြစ်အပျက်တွေကိုလုံးဝလက်ခံနိုင်ကြောင်းနဲ့အီတလီနိုင်ငံရဲ့ကျန်းမာရေးဝန်ကြီးနဲ့နိုင်ငံရှိတာဝန်ရှိသူတွေအားလုံးကိုသတိပေးပြောကြားလိုက်တာလည်းဖြစ်ပါတယ်။နာပိုလီကဂျူဗန်တက်စ်ကိုပယ်နယ်တီဆုံးဖြတ်နဲ့နိုင်ပြီးကိုပါအီတာလီမှာချန်ပီယံဖြစ်ခဲ့တာကြောင့်နာပိုလီပြည်သက်တွေအားလုံးကနေပယ်မြို့လယ်မှာထွက်ပြီးအောင်ပွဲခံခဲ့ကြလို့ချန်ပီယံဖြစ်စေခဲ့တဲ့သူတို့ရဲ့သူရဲကောင်းတွေကိုလည်းနနက်နာရီထိဆောင်ပြီးအောင်ပွဲခံခဲ့ကြတာလည်းဖြစ်ပါတယ်။ဘာဆိုနာအသင်းကလည်းအသင်းကောင်းဆောင်တိုက်စစ်မှုမက်ဆီကိုစာချုပ်တစ်ချုပ်ဆိုဖို့သဘောတူညီမှုရခဲ့ပြီးနောက်နေမာကိုပြန်လည်ခေါ်ယူဖို့အရှိန်ဟုန်မြင့်ကြိုးပမ်းလာပြီဖြစ်ပါတယ်။စပိန်ထုတ်မာကာသတင်းစာရဲ့ဖော်ပြချက်အရနေမာရဲ့အေဂျင့်ဖြစ်သူကဘရာဇီးကစားသမားဟာ PSG ကနေပေါင်149သန်းနဲ့ပဲထွက်ခွာနိုင်ကြောင်းထုတ်ဖော်ကြေညာခဲ့ပြီးနောက်ဘာဆိုနာဘက်ကသူ့ကိုခေါ်ယူဖို့ကြိုးပမ်းလာတာပါ။မာကာရဲ့အဆိုအရဘာဆိုနာဟာတိုက်စစ်မှုအန်ထရန်ဂရီးမန်နဲ့ပေါင်350အလိုက်ပေးပြီးနေမာကိုခေါ်ယူဖို့ကြိုးပမ်းမှုပြုလုပ်သွားဖို့ရှိနေကြောင်းနဲ့ PSG ဘက်ကလက်ခံသွားပွဲရှိနေတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်။တခါဘာဆိုနာအသင်းကလည်းသူတို့ရဲ့ကွင်းလင်ကစားမအာတိုမဲလိုနဲ့ဂျူဗန်တက်စ်ရဲ့ကွင်းလယ်လူပြားနှစ်တို့အကြားလဲလှယ်ပြုလုပ်မှုကနောက်ဆုံးမှာသဘောတူညီမှုရခဲ့ပြီလို့ဆိုပါတယ်။အီတလီနာမည်ကြီးသတင်းစာဒယ်လိုစပေါ့ရဲ့ဖော်ပြချက်အရနှစ်ဖက်အသင်းကြားကကစားသမား2ဦးအလဲလှယ်ပြုလုပ်ဖို့အချိန်တော်ကြာဆွေးနွေးခဲ့ပြီးမှသဘောတူညီခဲ့တာဖြစ်ပြီးမကြာမီချိန်တွင်အပိသက်နိုင်ဖို့လှုပ်ဆောင်မှုအနည်းငယ်သာလိုတော့ကြောင်းထုတ်ပေါ်ကြေညာခဲ့တာလည်းဖြစ်ပါတယ်။အင်တာမီလန်ရဲ့အားကစားဒရိုက်တာမိုရော့တာကတော့ဘာဆိုနာအပါဝင်ဥရောပထိပ်တန်းကလပ်တွေကစိတ်ဝင်စားနေတဲ့တိုက်စစ်မှုလိုတာရိုမာတီနက်စ်ကိုသူတို့အနေနဲ့အသင်းမှာဆက်ထိန်ထားနိုင်ဖို့ရှိတယ်လို့ဆိုပါတယ်အင်တာမီလန်နဲ့ဘာဆိုနာကြားကပြောင်းရွှေ့ခြင်းညှိမရဖြစ်ခဲ့ပြီးနောက်လိုတာရိုမာတီနက်စ်ဟာစီးတီးအေမှာအနည်းဆုံးနောက်ထပ်100သီးအထိဆက်ရှိမယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်ဂျူဗန်တက်စ်ကတော့ဒဏ်ရာရသွားတဲ့နောက်ခံလူဆန်ဒရိုရဲ့နေရာမှာအစားထိုးနိုင်ဖို့ချယ်ဆီရဲ့အမ်မဆင်ကိုခေါ်ယူဖို့အရှိန်ဟုန်မြင့်ကြိုးပမ်းလာပြီဖြစ်ပါတယ်။ပြီးခဲ့တဲ့တစ်ပတ်အတွင်းကစားခဲ့တဲ့ပွဲစဉ်တွေအတွင်းဒုဒဏ်ရာရသွားခဲ့တဲ့ဆန်ဒရိုရဲ့နေရာမှာအစားထိုးနိုင်ဖို့ချယ်ဆီရဲ့အီတလီဘယ်နောက်ခံအမ်မဆင်ကိုစိတ်ဝင်စားလာတာဖြစ်ပြီးယူရို30လောက်နဲ့ခေါ်ယူကမ်းလှမ်းဖို့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဆိုပါတယ်။ဂျူဗန်တက်စ်ကတော့လာမယ့်နွေရာသီမှာသူတို့အတွက်နံပါတ်1အဓိကခေါ်ယူခြင်းနဲ့တိုက်စစ်မှုကနာပိုလီတိုက်စစ်မှုမီလီဖြစ်တယ်လို့ဆိုပါတယ်26နှစ်အရွယ်ရှိတဲ့ပိုလန်တိုက်စစ်မှုကတော့2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပြီးနာပိုလီကလည်းသူ့ကိုရောင်းထုတ်ဖို့ပြင်ဆင်နေတာပါဂျူဗန်တက်စ်ကတော့မီလီအတွက်ငွေသားနဲ့ကန်လန်ဖို့ထက်ကစားသမားတွေဖြစ်ကြတဲ့ဘန်နာဒက်စကီကိုအလိုက်ပေးပြီးခေါ်ယူကန်လန်ဖို့အဓိကကြိုးပမ်းနေတာဖြစ်ပြီးနာပိုလီကတော့မီလီအတွက်အနည်းဆုံးယူရို60တိအလိုရှိနေတယ်လို့ဖော်ပြထားတာလည်းတွေ့ရပါတယ်တခါအာဆနယ်အသင်းရဲ့ကွင်းလင်ကစားမဟောင်းဆန်တီကဇိုလာကတော့လာလီဂါကလပ်ဗီလာရီယယ်နဲ့ယာဒီဂုံမှာစာချုပ်သက်တမ်းကုန်ဆုံးပြီဖြစ်လို့အသင်းကနေထွက်ခွာဖို့ပြင်ဆင်နေပြီဖြစ်ပါတယ်အသက်35နှစ်အရွယ်ရှိတဲ့ကဇိုလာကိုတော့ကာတာကလပ်အက်ဆက်အသင်းကခေါ်ယူဖို့ကြိုးပမ်းနေသလိုကလပ်ဟောင်းအာဆနယ်ကလည်းနီးပြအာထေတာရဲ့နီးပြအဖွဲ့ဝင်တွေကိုပြန်လည်ခေါ်ယူဖို့စိတ်ဝင်စားနေတာပါလက်ရှိမှာတော့ကာတာကလပ်အက်ဆက်ကအရင်စပိန်လက်ဝဲစဉ်ကွင်းလယ်ကစားမဟောင်းယာဘီကင်တွယ်နေတဲ့ကလပ်ဖြစ်လို့စပိန်ကွင်းလယ်ဘောကဇိုလာကိုသူ့အသင်းကိုခေါ်ယူဖို့ပြင်ဆင်နေတယ်လို့ဆိုတာပါ35နှစ်အရွယ်ရှိတဲ့ကဇိုလာဟာဒီနေ့ရာသီဗီလာရီရဲ့အတွက်ပြိုင်ပွဲရဲ့28ပွဲမှာ10ဂိုးထိသွင်းထားပြီးခြေစွမ်းပြကစားနေသူလည်းဖြစ်ပါတယ်အာဆနယ်အသင်းကတော့ဒဏ်ရာရသွားတဲ့ဂိုးသမားဗန်လန်တော့ရဲ့နေရာမှာဗန်လီရဲ့ဂိုးသမားဂျိုးဟတ်ကိုခေါ်ယူဖို့စဉ်းစားနေတယ်လို့ဆိုပါတယ်ရာသီကုန်မှာဗန်လီနဲ့စာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပြီးအသင်းကနေထွက်ခွာဖို့ပြင်ဆင်နေတဲ့အင်္ဂလန်လက်ရွေးစင်ဂိုးသမားဟောင်းကိုတော့အာဆနယ်ဘက်ကခေါ်ယူဖို့စိတ်ဝင်စားနေကြောင်းဗြိတိန်ထုတ် Daily Express မှာဖော်ပြခဲ့တာပါ34နှစ်ရွယ်ရှိတဲ့ဂျိုဟတ်ဂိုရန်ကလည်းအာဆနယ်အသင်းကိုပြောင်းရွှေ့ခြင်းနေကြောင်းဖော်ပြထားသလိုဒုတိယပြင်းထန်စွာရရှိသွားခဲ့တဲ့အာဆနယ်ရဲ့ဂိုးသမားဗန်လန်တော့ကလည်းတစ်နှစ်ကျော်လောက်ထိအနားရပွဲရှိတာကြောင့်အာဆနယ်အသင်းကဂျိုဟတ်ကိုခေါ်ယူသွားဖို့စီစဉ်နေတာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးအသင်းကလည်းသူတို့ရဲ့တိုက်စစ်မှုဂါဘရီယယ်ဂျေဆူးကိုခေါ်ယူမဲ့အသင်းတွေကိုဈေးနှုန်းသတ်မှတ်ပေးလိုက်ပြီးဖြစ်ပါတယ်
စီးတီးထိပ်သီးကလပ်တွေဖြစ်ကြတဲ့အင်တာမီလန်နဲ့ဂျူဗန်တက်စ်အသင်းတွေအပြင်ပဲရစ်စိတ်ဂျာမိန်လိုအသင်းတွေကလည်းခေါ်ယူဖို့ကြိုးပမ်းနေချိန်မန်စီးတီးကသူတို့ရဲ့တိုက်စစ်မှုအတွက်ယူရိုတန်း60အထိဈေးသတ်မှတ်လိုက်တာပါမန်ချက်စတာစီးတီးနီးပြဖက်ဂွာဒီယိုလာကတော့ဘရာဇီးလူငယ်တိုက်စစ်မှုဂါဘရီယယ်ဂျေဇူးကိုရောင်းချဖို့အစီအစဉ်မရှိပေမဲ့ဥရောပကလပ်အသင်းတွေကစိတ်ဝင်စားနေမှုကြောင့်အသင်းဘက်ကအခုလိုဈေးနှုန်းသတ်မှတ်ပေးလိုက်တာလည်းဖြစ်ပါတယ်မန်စီးတီးဟာခံစစ်ပိုင်းကိုခေါ်ယူဖို့ပြင်ဆင်နေချိန်နောက်ခံလူဂျွန်စတုန်းကိုရောင်းထုတ်မှာဖြစ်ပြီးသူ့ရဲ့နေရာမှာအစားထိုးဖို့ဘန်ဖီကာရဲ့ပေါ်တူဂီနောက်ခံလူရူဗင်ဒီယက်စ်ကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်23နှစ်အရွယ်ရှိတဲ့ပေါ်တူဂီနောက်ခံလူကိုတော့ပရီးမီယာလိဂ်ကမန်ချက်စတာယူနိုက်တက်အပါအဝင်ရီယယ်မက်ဒရစ်လိုအသင်းတွေကခေါ်ယူဖို့စိတ်ဝင်စားခြင်းခံရသူပါဘန်ဖီကာကလည်းသူတို့ရဲ့နောက်ခံလူကိုရောင်းထုတ်ဖို့စဉ်းစားနေပြီဖြစ်ကြောင်းနဲ့တကယ်လို့ပေါင်55တန်းထိပေးပါကထွက်ခွာခွင့်ပြုမယ်လို့ဆိုတာပါထော်တနမ်ဟော့စပါအသင်းကလည်းနောက်ခံလူဂျန်ဗဒွန်ကန်နဲ့ဂိုသမားမီရှယ်ဗွန်ဒွန်ဟူကိုကာလတိုတက်တန်းတိုးနိုင်ခဲ့ပြီဖြစ်ကြောင်းကြေညာခဲ့ပြီဖြစ်ပါတယ်။ရာသီကုန်မှာစာချုပ်တက်တန်းကုံဆုံးတော့မဲ့အဲ့ဒီကစားသမားကိုစပါဘက်ကဒီနေ့ရာသီပရီးမီယာလိပွဲစဉ်ကုံဆုံးတဲ့အထိအသင်းမှာဆက်ထားဖို့သဘောတူညီမှုရခဲ့တာပါ။ထော်တနမ်ဟော့စပါရဲ့နောက်ခံလူဂျန်ဗဒွန်ကန်ကတော့စီးတီးကလပ်ရိုမာကို3နှစ်စာချုပ်နဲ့ပြောင်းဖို့နှီးစပ်နေပြီးမီရှယ်ဗွန်ရဲ့အလားအလာကတော့မသေးကြတဲ့အနေအထားမျိုးရှိနေကြောင်းနဲ့သူ့အနေနဲ့အသင်းသစ်ကိုမကြာမီချိန်တွင်ရှာဖွေသွားပွဲရှိနေကြောင်းထုတ်ဖော်ပြောကြားထားတာလည်းဖြစ်ပါတယ်။စပါရဲ့ကွင်းလင်ကစားမခရစ်စတန်အဲရီဆင်ကတော့အင်တာမီလန်ကိုရွေးချယ်ခဲ့တာကမှန်ကန်တဲ့ဆုံးဖြတ်ချက်လို့ဆိုလိုက်ပါတယ်။အသက်28နှစ်အရွယ်ရှိတဲ့ဒိန်းမတ်ကွင်းလင်ကစားမကထော်တနမ်ဟော့စပါမှာပျော်ရွှင်ပေမဲ့စာချုပ်အနေထားကြောင့်အခုလိုမျိုးထွက်ခွာဖို့ဆုံးဖြတ်ခဲ့ရတာဖြစ်ကြောင်းနဲ့သူ့အနေနဲ့စပါကိုစွန့်ခွာပြီးစီးရီးကိုပြောင်းရွှေ့ခဲ့တာကမှန်ကန်တဲ့ဆုံးဖြတ်ချက်တစ်ခုကိုချမှတ်နိုင်ခဲ့တယ်လို့ဆိုခဲ့တာပါလီဗာပူးသင်းကတော့ဘိုင်မြူနစ်ရဲ့နောက်ခံလူအာလာဘာကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ဆိုပါတယ်29နှစ်အရွယ်ရှိတဲ့ဩစတြီးယားနောက်ခံလူကိုတော့ပရီးမီယာလိဂ်ကချယ်ဆီနဲ့မန်ချက်စတာစီးတီးအပါအဝင်ပြင်သစ်က PSG လိုအသင်းတွေကစိတ်ဝင်စားနေကြတာပါဘိုင်မြူနစ်ကတော့သူတို့ရဲ့နောက်ခံလူကိုပေါင်45တန်းလောက်ရရင်ရောင်းချဖို့စီစဉ်နေပြီးလီဗာပူးဘက်ကလည်းစောင့်ကြည့်နေတာလည်းဖြစ်ပါတယ်ဘယ်နောက်ခံလူနေရာသားမကဘိုခံစစ်မှုနေရာပါကစားနိုင်တဲ့သူကိုဘိုင်ယန်ကတောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းတိုင်းလီဗာပူးကပေးပွဲရှိနေတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့လူငယ်ကစားသမားဒင်းဟန်ဒါဆန်ကတော့သူ့အနေနဲ့နံပါတ်1ဂိုးသမားနေရာပေးမယ်ဆိုပါကစာချုပ်သစ်ချုပ်ဆိုသွားမှာဖြစ်ကြောင်းထုတ်ဖော်ပြောကြားလိုက်ပြီဖြစ်ပါတယ်ယူနိုက်တက်အသင်းကတော့ရှက်ဖီးယူနိုက်တက်ကိုအငှားချထားတဲ့အင်္ဂလန်ဂိုးသမားကိုလာမယ့်100ဒီကျော်လောက်မှပြန်ခေါ်ဖို့စီစဉ်နေပေမဲ့ဂိုးသမားဖြစ်သူကတော့စာချုပ်သစ်ချုပ်ဆိုဖို့လက်မှတ်မရေးမထိုးခင်မှာသူ့အနေနဲ့ပုံမှန်ကစားခွင့်ရဖို့နဲ့ Old Trafford မှာနံပါတ်1နေရာရမှသာတက်တန်းတိုးစာချုပ်ချုပ်ဆိုသွားမှာဖြစ်တယ်လို့ယူနိုက်တက်ရဲ့ကမ်းလှမ်းမှုကိုတုံ့ပြန်ခဲ့တာလည်းဖြစ်ပါတယ်တခါအင်တာမီလန်မှာအငှားကစားနေတဲ့မန်ချက်စတာယူနိုက်တက်ရဲ့တောင်ပန်ကစားမအလက်စစ်ဆန်ချက်ကိုတော့ဘရာဇီးဘောလုံးသမားဟောင်းကြီးရိုနယ်ဒိုပိုင်ဆိုင်ထားတဲ့ဘယ်လာဒိုရစ်အသင်းကခေါ်ယူခြင်းနေတယ်လို့ဆိုပါတယ်လာလီဂါကလပ်ဘယ်လာဒိုရစ်အသင်းရဲ့ပိုင်ရှင်ဖြစ်သူရိုနယ်ဒိုကတော့ယူနိုက်တက်အသင်းကိုဆန်ချက်ကိုခေါ်ယူဖို့ကမ်းလှမ်းထားကြောင်းစပိန်မီဒီယာတွေမှာဖော်ပြနေလို့မန်ချက်စတာယူနိုက်တက်ကလည်းသူတို့ရဲ့တောင်ပန်ကစားသမားတွေဆုံးဖြတ်ချက်တစ်ခုကိုချမှတ်သွားရပွဲရှိနေတာပါစီးတီးကလပ်အင်တာမီလန်ကတော့လက်စစ်ဆန်ချက်ကိုနောက်ထပ်100ဒီလောက်တက်တန်းတိုးဖို့ကြိုးပမ်းနေတာကြောင့်ဘယ်လာဒိုရစ်နဲ့အင်တာမီလန်အကြားဆန်ချက်ကိုအရခေါ်ယူဖို့အပြိုင်ဖြစ်နေတာလည်းဖြစ်ပါတယ်ချက်စီးတင်းရဲ့တိုက်စစ်မှုဂျရူးကလည်းထီမိုဗာနာရောက်လာခဲ့ရင်တောင်ပုံမှန်နေရာရဖို့သူ့အနေနဲ့ကြိုးပမ်းသွားမယ်လို့ဆိုပါတယ်ဂျာမန်တိုက်စစ်မှုကအရေးသွေးမြင့်တဲ့တိုက်စစ်မှုတယောက်ဖြစ်ပေမဲ့သူ့အနေနဲ့ကလပ်သင်းမှာပုံမှန်နေရာရဖို့အစွမ်းကုန်ကြိုးစားသွားမှာဖြစ်ကြောင်းဂျီရူးကသတိပေးခဲ့တာလည်းဖြစ်ပါတယ်ဂျရူးကတော့ပြီးခဲ့တဲ့ပရီးမီယာလိပြန်စတဲ့ပွဲစဉ်မှာချက်စီအတွက်အက်စတွန်ဗီလာဘက်ကိုအနိုင်ကိုသွင်းပြီးဖိုးတန်3မှတ်ရယူပေးထားသူဖြစ်လို့လမ်ဘတ်ကိုယ်တိုင်ကအားကိုးနေရသူလည်းဖြစ်ပါတယ်ချက်စီရဲ့ကွင်းလင်ကစားမဘာကာယိုကိုကတော့စီးတီးကလပ် AC မီလန်ကိုပြန်လည်ပြောင်းရွှေ့ဖို့လှုံ့ဆော်နေပြီဖြစ်ပါတယ်ဒီနေ့ရာသီလမ်ဘတ်ရဲ့စီမံကိန်းအတွင်းမှာပါဝင်ဖို့မရနိုင်တဲ့သူကို AC မီလန်ကနောက်ထပ်100ဒီအငှားခေါ်ယူဖို့ကြိုးပမ်းနေချိန်ကစားမကိုယ်တိုင်ကလည်းအီတလီကိုပြန်ကျင်နေတာလည်းဖြစ်ပါတယ်ချက်စီဘက်ကပြင်သစ်ကွင်းလင်ကစားမဘာကာယိုကိုပေါင်တန်း40လောက်ထိလိုရှိနေပေမဲ့ AC မီလန်ကတော့ပေါင်တန်း30လောက်နဲ့အရခေါ်ယူနိုင်ဖို့ဆွေးနွေးမှုပြုလုပ်သွားပွဲရှိနေကြောင်းဖော်ပြထားတာလည်းတွေ့ရပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ